Fill in the blank. Fill in PPM에 in the blank blank. Di kolah di theo chero PPM에 madu number one madu example upamali baby thare. How many page are there in your English textbook? How many page? Page. Sa yue bang pen pen yue xia le. Tada mi do ye di English textbook sa oga. English li jin kan sa oga. Sa yue pen yue xia le lan ji ji ya ao. Di ma tu biao biao thare. They are 81. She said the yue xia le. Ho ya la. They are 81 pages in your in our English textbook. English textbook ma. English sa o ma. She said Damiana, sa shisatamiana shielu dua di ma piorare. There are 81 pages in our English textbook. Okay, number two, salotia. How many boys? How many boys? As we impart here, malet, cheruka. How many boys are there in your class? How many boys are there in your class? Gangli boys ka bale boys ka gangli hote no how many boys so lo gangli be ne yao shi ya le to gangli ya be ne yao shi ya in your class atan he ma tada mi mi lo ye atan he ma gangli be ne yao shi ya le how many boys aku ka tada mi mi lo ga akhan ne ma sa tin ni ya da ma hote atwa ayin nong ga tada mi lo sa tin kha ya de akhan ne wo sin sa ji ya aw be ne yao shi le lo sin sa ji ya aw no 13 ယောက်လား 14 ယောက်လား ဒါမှမဟုတ် လို့ရှိရင် 15 ယောက်လား အများကြီးလား ဘယ်နှ ယောက် ရှိရ လဲ စဉ်းစားကြည့်ရအောင် ကဲလို့ 13 ယောက် ဆိုလို့ရှိရင် ဒီထဲတော့ ဘယ်လိုပြောမှာလဲ There are 13 boys in our class. There are 13 boys in our class. Okay အဲ့ဆိုလို့ရှိရင် တခြားတယောက်က 13 ရှိချင်မှရှိမယ် တခြား တငယ်ချင်းတွေ တခြား တဒါမိမိတွေကဥပမာ 20 ယောက်ရှိတယ်ဆိုလို့ရှိရင် ဘယ်လိုပြောမှာလဲ 20 ဆိုလို့ရှိရင် 20 There are 20 boys in our class. There are 20 boys in our class. Okay ဒါကဒါမိမိတို့စဉ်းစားပြီးတော့ဂိန်းကနန်းလေးတွေကိုဖြည့်ပေးရမယ်နော် ပြီးလို့ရှိရင် number 3 ကိုပြောရအောင်ဒီမှာတို့ how လို့ပေးထားတယ်ပြီးလို့ရှိရင်တို့ main channel main channel girl ဒီမှာ mainly girl ဆိုတာဗာလဲ mainly mainly က in your class တို့ဗာ main channel လေခုနပုံစံလိုမျိုးပဲဟုတ်တယ်နော် how many girls အဲ့ဆိုလို့ရှိရင် ဒီထဲတော့ဘယ်လို main ရမှာလဲ how many girls are there in your class how many girls are there in your class girls or gaumali gaumali ပဲ ਨੇ ရောက် ရှိ တာ လေ in your class အခန်း ထဲ မှာ တာ မိမိ တို့ ရဲ့ အခန်း ထဲ မှာ gaumali ပဲ ਨੇ ရောက် ရှိ တာ လေ ဒါက လည်း စဉ်းစား ကြည့် နော် gaumali တကယ် လို့ ကိုက gaumali ဆို ရင် ကို အပါအဝင် ကို အပါအဝင် ပဲ ਨੇ ရောက် ရှိ မှာ လေ စဉ်းစား ကြည့် ရအောင် 10 ယောက် လား ဒါ မှမဟုတ် လို့ ရှင် 20 ယောက် လား 30 ယောက် လား 14 ယောက် လား 15 ယောက် လား ဟုတ် ပြီ တကယ် လို့ အခု 15 ယောက် ရှိ တယ် gaumali 15 ယောက် ရှိ ရယ် ဆို လို့ ရှင် တကယ် လို့ ဘယ်လို ပြန် ပြော မှာ လဲ there are 15 girls in our class. There are 15 girls in our class. ကောင်မလေး အခန်းထဲမှာ 15 ယောက် ရှိ ပါတယ်. ကျွန်တော်တို့ရဲ့ အခန်းထဲမှာ ကောင်မလေး 15 ယောက် ရှိ ပါတယ်. solution ဒီထဲတော့ 15 ယောက် မဟုတ် တခြားကလေး တခြားတငယ်ချင်းက 35 ယောက် ရှိ တယ်. 35 ကို ဒီထဲတော့ ဘယ်လို ပြောမှာလဲ 35 ယောက် ရှိ တယ် နော် 35 35 ဒီထဲတော့ ဘယ်လို ပြောမှာလဲ 35 there are 35 in our class there are 35 girls in our class ကျွန်တော်တို့ရဲ့ အခန်းထဲမှာ ကောင်မလေး 35 ယောက် ရှိ ပါတယ် okay number 3 ပြီးတော့ပြီ နော် ဒီထဲ ပြောတဲ့ ကိန်းကနန်းတွေကို ပဲ ရေး ရမှာ မဟုတ် ဘူး နော် သာမီမီတို့ ကိုယ့် အခန်းထဲမှာ ရှိ တဲ့ ကောင်မလေး အရေး အတွက် တွေ ကို စဉ်းစား ပြီးတော့ တစ်ချက် လောက် ရေး ပေး ပါ ချက်ပြောတဲ့အရေးအတွက်ကိုလိုက်ရရမှာမဟုတ်ပါဘူး။Okay, and number 3 ပြီးတော့ပြီဆိုလို့ရှိရင် number 4 number 4 ကိုကြည့်ရအောင် number 4 ကတူပါပါ collab ပေးထားတဲ့ရှေ့မှာ ပြီးလို့ရှိရင် students ကျောင်းသား student ကျောင်းသားကျောင်းသူ
ောင်းသားကြောင်းသူ student ကပါလေကြောင်းသားကြောင်းသူ in your class ဟောခုနကပုံစံလိုမျိုးလွယ်သူက student ဆိုတော့ကြောင်းသားရောကြောင်းသူရောဒီ student ထဲမှာ boy ရောပါတယ် girl ရောပါတယ်ကောင်မလေးရောပါတယ်ကောင်လေးရောပါတယ်ဟုတ်တယ်နော်ကြောင်းသားကြောင်းသူတွေဆိုတော့အဲ့ဆိုလို့ရှိရင်သူကဗာမေးချင်တာလေကြောင်းသားကြောင်းသူဘယ်နှယောက်ရှိလဲလို့မေးချင်တာဟုတ်တယ်ဟုတ်တယ်နော်အဲ့ဆိုရင်ဒီချက်တော့ဘယ်လိုမေးပေးရမှာလဲ how manyStudents are there in your class? How many students are there in your class? အခန်းထဲမှာကျောင်းသားကျောင်းသူဘယ်နှယောက်ရှိတာလဲလို့သူကမိထားတယ်။အဲဆိုလို့ရှိရင်ကောင်လေးက30၊ကောင်မလေးက15ယောက်ဆိုလို့ရှိရင်ဘယ်နှယောက်ရှိမှာလဲ45ယောက်ဟုတ်တယ်နော်45ယောက်ဆိုလို့ရှိရင်ဒီချက်တို့ကဘယ်လိုရေးပေးရမှာလဲ45ကို45 45ရဟုတ်တယ်เนาะ there are 45 students in our class there are 45 students in our class ဟုတ်ပြီတရာမိမိတို့ခုနက boys အရေးအတွက်တွေကောင်လေးအရေးအတွက်နဲ့ girls အရေးအတွက်ကိုပေါင်းကြည့်လိုက်လို့ရှိရင် students ကျောင်းသားအရေးအတွက်ကိုရမယ်အဲ့အရေးအတွက်ကိုတရာမိမိတို့ရေးပေးရမယ်there are ခုနကဒီချက်က45နဲ့လောက်ထားတယ်เนาะဥပမာကျောင်းသား30ပဲရှိရဲဆိုလို့ရှိရင်ဘယ်လိုပြောမှာလဲ30 there are 30 students in our class there are 30 students in our class okay number 5ကတွားကွက်လက်ပေးထားတယ်ပြီးလို့ရှိရင်ပါဠိလေ desk ပါလေစပွဲခုံစာရေးစပွဲခုံပြီးလို့ရှိရင်ကွက်လက်ပြန်ပေးပေးထားတယ် in your classroom စာတင်ခန်းစာတင်ခန်းထဲမှာတဲ့ပြီးရင်စပွဲထိုင်ခုံစာရေးစပွဲခုံ in your classroom and desk အဲ့ဒါပေးထားတယ်အဲ့ဆိုလို့ရှိရင်သူကဘာကိုမေးချင်တာလဲအိုးဟုတ်ပြီအတန်းထဲမှာပါရှိရလဲစပွဲခုံဘယ်နှလုံးရှိတာလဲလို့သူကမေးချင်တာဟုတ်တယ်เนาะ Okay solution ဒီချေတော့ကခုနကပုံစံလိုမျိုးပဲဘယ်လိုမေးပြရမှာလဲ How many desks are there in your classroom? How many desks are there in your classroom? How many desks? အဲ့ဆိုရင်ဘယ်နှခုံရှိမှာလဲစဉ်းစားကြည့်ရအောင်ဘယ်နှခုံရှိမှာလဲ10ခုံလား15ခုံလားကဲဒီကျတော့16ခုရှိတယ်ဆိုလို့ရှိရင်ဘယ်လိုပြောမှာလဲ There are 16 desks in our classroom. There are 16 desks in our classroom. Okay. 16ခုမရှိလဲရတယ်တရားမိမိတို့စဉ်းစားကြည့်ဘယ်နှခုရှိတာလဲ။နော်တရားမိမိတို့အခန်းထဲမှာစာတင်ခန်းထဲမှာတော့ကဘယ်နှခုရှိရလဲစိတ်ကူးနဲ့ပြန်ယဉ်ကြည့်ပြီးတော့တာမီမီတို့ရည်ကြည်ရအောင်ပြီးရင်ဒီထဲမှာတာမီမီတို့ပြန်ပြီးတော့ဖြည့်ပေးမယ်เนาะโอเค